လာပါတကယ်တမ်းကျတော့ဒီဖခင်เจ้าကိုလာတာเนาะလာဖို့တာဆိုတာတော့ရမ်းကြပြီပေါ့เนาะဆိုတော့တကယ်တမ်းဖခင်ပို့มาပဲရောက်လာတော့ဖြစ်တယ်ဆိုတော့ဒီနေရာကိုပို့ဆောင်ပေးတယ်ဖခင်ကြီးစုတော့ကိုသူပဲချီးမွမ်းပါတယ်ဆိုတော့ကျွန်မရက်ွက်ခဲတော့ခဏခဏရောက်တယ်ပေါ့เนาะ၄၅၆ခါလောက်ရောက်တယ်ဆိုတော့ဒီမှာဖခင်เจ้ามาဒီလိုဆုံတွေ့ခွင့်ပေးတယ်ဖခင်နာပါတော့ကိုချီးမွမ်းပါတယ်လို့ဆိုတော့ခုနဆရာမဆုံးဆုံးကပြောတယ်သူကငငယ်ကလေးကတည်းကသူကတင်းအောင်ဆရာမပဲလုပ်ပါနေရန်သူကကျွေးကြော်ခဲ့တယ်ပေါ့နော်ဆိုတော့ကျွန်မကတော့တင်းအောင်ဆရာမလုံးဝမလုပ်ဘူးဆိုတော့ဒါဖြစ်ဆိုတော့ကျွန်မကိုဖခင်ကအဲ့ဒီမှာခေါ်တာမဟုတ်ဘူးပေါ့နော်ဆိုတော့ကျွန်မကိုဖခင်ခေါ်တာကဘာလဲဆိုလို့ရှိရင်တော့ဒီခလေးသူငယ်လေးကိုပြုစုပြုထောင်ဖို့ရအတွက်ကျွန်မကိုခေါ်တာဖြစ်တယ်ဆိုတော့ကျွန်မအသက်53နှစ်ရှိပြီဆိုတော့ကျွန်မစဗရမအဖို့တော်စဆောင်တဲ့18နှစ်အရွယ်ကလေးကပေါ့နော်စဗရမကလေးသူငယ်တွေကိုပြုစုပြုထောင်တာဒီနေ့အထိဖြစ်ပါတယ်ဆိုတော့ကျွန်မတည်တဲ့အထိလည်းဒီအလုပ်ကိုပဲဆက်လက်ဗရမလှုပ်ဆောင်ဖို့ကျွန်မကဖျားသိက်ကိုစက္ကအနှံထားတာဖြစ်ပါတယ်ဆိုတော့ကျွန်မကတော့ဒီကလေးသူငယ်များပြုစုပြုထောင်ခြင်းပရာဟိတလုပ်ငန်းပေါ့နော်အဲ့ဒီလုပ်ငန်းရဲ့တာဝန်ခံနေတဲ့ကျွန်မကဒါလုပ်နေတာဖြစ်တယ်ဆိုတော့ကျွန်မရဲ့အဓိကအလုပ်ကတော့ဗာလဲဆိုစင်တော့အထူးသဖြင့်ပေါ့နော်တာမန်မဟုတ်တဲ့ကလေးတကယ်စည်ရင်နွမ်းပါတဲ့ကလေးပေါ့နော်စည်ရင်နွမ်းပါတဲ့ရက်ွက်သေးမှကြီးပင်းလာတဲ့ကလေးလီကိုပိုဘရမကျွန်မကဝန်တင်တာဖြစ်တယ်ဆိုတော့သူတို့လည်းအလုပ်လုပ်တဲ့အခါမှာနော်ဒီငွေကြီးတွေအများကြီးလိုအပ်တယ်ဆိုတော့ကျမရှိတယ်ဆိုလို့ရှင်တော့ကျမကိုယ်တိုင်ပေးတယ်ပေါ့နော်ဒါပေမဲ့ကျမစီမှာမရှိတော့ဘူးဆိုလို့ရှင်တော့ဒီပတ်စံရှိတဲ့လူတွေကိုကျမအမြဲတမ်းချင်းကပ်တယ်ဆိုတော့ချင်းကပ်ဗရမဒီညမှာတော့ဒီလိုလိုအပ်တယ်ဒီကလေးကတော့ဖြစ်ဘလို့ပေါ့နော်အခုကြီးလိုအပ်တယ်ဆိုတာမျိုးကိုကျမအမြဲတမ်းလူတွေကိုပေါ့နော်ချင်းကပ်ရတဲ့အလုပ်ကိုကျမလုပ်နေတာဖြစ်တယ်ဆိုတော့ဒီနှစ်သေးမှပဲကျမတို့ဒီ6လထဲမှာပေါ့နော်ကျမတို့ဒီကလေးတွေဒီခွေးစက်ကိုတော့ဖွေရတဲ့လိုအပ်တဲ့ကလေးတွေကိုကျမတို့၃ယောက်တူပေါ့နော်ကျမတို့ကကူညီနိုင်ခဲ့တယ်ဆိုတော့၂ယောက်လည်းမကြခင်ပေါ့နော်ကျမတို့ကကူညီပေးဖို့ရှိတယ်ဆိုတော့ဒီကလေး၃ယောက်ထဲမှာတော့၁ယောက်ကကြတော့ဦးကြတာပေါ့နော်ဆိုတော့ငငယ်ကလေးကတော့ဦးကြတာဖြစ်တယ်ဆိုတော့အသက်၁၂နှစ်ယောက်တဲ့အခါမှာကျတော့သူကနန်းတော်မလျှောက်ဆိုတော့အကြောင်းလည်းမတက်အဲ့ဒီခါကျတော့ကျမကိုတကယ်ချင်းတယောက်ကလာပြောတဲ့အခါမှာဟုတ်ပြီကျမစင်မှာပတ်စံလုံးဝမရှိဘူးဆိုတော့ဟုတ်ပြီကျမကုန်နေမယ်ပကတိပေးလိုက်ဆိုတော့ပတ်စံကရှိလားမရှိဆိုတော့ဒါပေမဲ့နော်ကျမတို့ဒီလိုခက်ခဲတဲ့လူတွေအတွက်ကျမဝန်တာတင်ဘရမအဲ့ဒါလို့ပေါ့နော်ကျမတို့စေတနာစိတ်နဲ့ပြောတဲ့အခါမှာချင်းပြီဘုရားခင်ကကုန်နေပေးတယ်ဆိုတော့သူ့လူအပ်တဲ့ခွဲစိတ်ကုသမှုတွေအားလုံးကိုကျမတို့ကလုပ်နိုင်လာဖြစ်တယ်ဆိုတော့နောက်ကျောက်ကတော့ဘာလို့လဲဆိုစင်တော့ဒီနှက်ခမ်းပွဲတာပေါ့နော်မွေးကလေးကအဲ့လိုမျိုးကလေးတွေလည်းမျိုးကြမှာပါဆိုတော့အဲ့လိုခဏကလေးမျိုးမွေးတဲ့အခါမှာဟာငါတို့ရမ်းကန်ဆူသွားပြီဆိုဘရမတော့ပေါ့နော်အဲ့လိုခံစားဖို့တော့မဟုတ်ဘူးဆိုတော့ကပားမှာကလေးအယောက်900မွေးတိုင်းမွေးတိုင်းပေါ့နော်အဲ့လိုနှက်ခမ်းပွဲတဲ့ကလေးကတယောက်ပါတယ်ဆိုတော့အဲ့ဒီကလေးလေးကတော့တကယ်ပဲပေါ့နော်မိဘတွေကလည်းလုံးဝကမတန်ဆိုတော့သူ့ရဲ့ဒီကသူ့ရဲ့ဖေကပေါ့နော်ငွေကလေးကအဲ့ဒီကလေးလေးဖေးစိတ်ကူတာဖို့အတွက်ဆိုဘရမအလုံးဒီမျိုးမျိုးလုပ်တယ်နောက်ဆုံးကျတော့တုံးမှာအလုံးလုံးရင်းနေပါဖြစ်သွားဆိုငွေကိုက်ဘရမပေါ့နော်သူ့ဖေကဆုံးသွားတယ်ဆိုတော့အဲ့ဒီကလေးလေးကိုရက်ွက်တင်မှာကျွန်မတွေ့တဲ့အခါမှာတွေ့ချင်းပဲနော်သူတို့ကကုင္တောင်းကျွန်မကုင္မေဒီကလေးဖေးစိတ်ကူတာဖို့ကျွန်မပတ်စံပေးမယ်ဆိုဘရမပြောလိုက်တယ်ပတ်စံရှိတာလို့ရှိဒါပေမဲ့အဲ့ဒီအတွက်လည်းဖျားခင်ကချိန်မီပေါ့နော်ပြင်ဆင်ပေးတယ်ဆိုတော့သူဖိတ်စိတ်တာလည်းပြီးသွားပြီပေါ့နော်နောက်ပြီးတဲ့ခါကျတော့နောက်တစ်ယောက်အဲ့လိုပဲနှကန်းခွဲတဲ့ကလေးလေးတစ်ယောက်ရှိတယ်ဆိုတော့သူတို့လည်းဒီခွဲစိတ်နိုင်ဖို့ဆူတောင်းတာပေါ့နော်ဆိုတော့အဲ့ဒီဆူတောင်းရင်းနဲ့နောက်ဆုံးကျတော့ဖျားခင်ကလည်းဆူတောင်းတော့နာညာဘရမမနေ့ကပဲနော်ခွေးလိုက်တယ်ဆိုတော့ဒီနေ့ကတော့သူကစိတ်မှလည်းစိတ်ဖို့ဖြစ်တယ်ပေါ့နော်ဆိုတော့ကျွန်မဒါဒီဘာလို့ပြောနေတယ်လဲဆိုလို့ရှင်တော့ကျွန်မကိုခေါ်တဲ့နေရာကအဲ့ဒါဖြစ်တယ်ဆိုတော့ဒီနေ့ကျွန်မဘာပြောချက်လဲဆိုတော့ဒီဘုရားသခင်ရဲ့ခေါ်ခြင်းကိုဘုရားသခင်ရဲ့ခေါ်ခြင်းကိုကျွန်မတို့ကဟုတ်ကဲ့လို့နာခံလိုက်တဲ့အခါမှာဘာဖြစ်တယ်လဲဆိုတော့ကိုယ်အတွက်ပဲမဟုတ်ဘူးသူတပါအတွက်ကောင်းခြင်းနေလားဖြစ်တယ်အဲ့ဒါကြောင့်မလို့ဒီနာခံခြင်းကသိဘရမအရေးကြီးတယ်ဆိုတော့ဒီကလေးတွေအတွက်
จะมาดีเนี่ยก่อนเนาะดีคริสต์มาสก็ยังเชื่อได้สักอุ่นเลยดีจะมาก็เลยเลิกเด็กสรุปลูกยิ่งเนี่ยจะมาเส้นอะไรอะไรมาก่อนเนาะสรุปคริสต์โดนไว้พอแล้วเช่นคริสต์มาสเช่นจะมาลูกพี่ยังได้ขามาแต่ขาดขาดก็จะมาลูกเนาะแต่ที่มาทำนี่เดียร์เลยสิเดี๋ยวจะมาก็เลยนะที่แต่ที่มาทำแต่กลัวมามาเส้นอะไรเกี่ยวกับเจ้าอย่างอะไรก็ไม่ถูกเลยถูกจังเลยสุดจังเนาะคริสต์โดนกวนสองก็ได้เมโรมาริจังเจ็ดเลยสรุปจะมาดิพี่ผมเส้นอะไรสรุปมันเนี่ยเว้ยเนาะเสียเดวิดไหนกับกลอรี่ทีวีกันเนี่ยดิมารีตัดตาอาเพียงจะมาเตียงว่าไม่เตียงงานสันนคุ้มสุดเพราะว่าตัวเจ้าไรเดี๋ยวจะมาเจ้าผู้เจ้าสีทาได้หาเด็กของเจ้าไรดีเนาะจะเป็นแม่ตัวเช่นนั่นเช่นกูตัวเพียวเลยสรุปจะมาดูที่เช่นกูแม่ดิเนดิมาเพียวเจเนสรุปดูที่เช่นก็จะรับไปเลยสรุปจะเนาะมารีฮะอันลูโรกูวงขันแต่เด็กมือถือที่เด็ดเด็ดสรุปลูโรวงขันเช่นสรุปว่าเลยสรุปจะเนาะน่าขันเช่นเลยสรุปก็มีแต่มันก็ตัวกูลาเพราะมากวนสาวแม่รูปเพียวได้ขันว่าตัวเงี้ยปั่นขึ้นสิเนาะเงี้ยปั่นขึ้นสิแบบกินมาเลยเดียวเลยเนี่ยถ้าเป็นแม่ตัวก็ลงว่าไม่เงี้ยเป็นเนี่ย yes สุพรหมน่าขันไล่แกขันจำว่ารู้กับบ้ามาสิเดลูตาลีอารมณ์มาด้วยเกดินเจนลังลังสาวกตัวก็เลยมาพ่นเบเกด้าเจ็ดสรุปพยาธิเข่งก็เกรงจ้ารู้จำว่ารู้กูบ่เนาะแต่ยอดเทปอนในพวกพยาธิอนุโลมสิสรุปอาดังกูพยาธิเข่งก็พันเซนเนี่ยขันมาบาดเจ็บเลยตัวลูฮาเทียวเพนในบ้านเนี่ยอันนี้ขาจ้ารู้มีว่าพยาธิเข่งพันเซนไปได้นับประมาณดิลิมยามีอากูพยาธิเก่งกับมาเกตเลยสุชนโนมีพยาสอมวยพวาประมาณมีจีกูพี่สิจาวสรุปพยาธิเก่งกับจมารุกูลุงหูไต้หวันเนี่ยจมารุกูมีเซจินเนี่ยแต่พยาธิเก่งเนี่ยลูกพี่สรุปอันเดียวลุงหูไต้หวันเนี่ยมาเส้นปีจวะจมารุเนนันทุยันตัวก็แต่อาเยจีกับกับอะไรสุชนโนดินากันเจียชีสรุปลิมยานี่เอาเทมาต่อมาพยาธิเข่งก็ไปดูกูก้าวก้าวส่องเนี่ยขันท้าได้เลยสุดเช่นเนาะอยากจ้ากูก้าวส่องเนี่ยขันท้าละเช่นเลยอันนั้นจังจะมาเราเดินมาติดจันเลยมาเลยติดชาพรอท้าเลยสรุปมีดมีดอ่ะกูเข็มมอเนี่ยสก้ากูน้าท้าว่าไหมดูกูยูเตย่าไหมอยากพยาธิเข่งก็มาท้าพี่ตาว่าพี่รู้เลยตัวหาเอ็งทองกูกูส่องผู้ก้าวส่องเนี่ยพยาธิเข่งขันท้าละเช่นสรุปเอร่ากูมีที่มีกันแล้วที่เบนเนี่ยปะเนาะคาร์คาชมารุกันเลยมิงเลียบาพิจัดเลยสามายุจ้าผมนายเลยปะเนาะเอร่ากูกูอยู่เว้นจ้าส่วนเนี่ยโยตัดแต่มิงเลียดีสิเลยสรุปเอร่ากันน้องว่าชมารุเนี่ยมาเนี่ยเนาะสรุปอัดลมมาหกสรุปยังจ้าสก้ากูน่าท้าสรุปตัวกูดีใจนับรู้มายังจ้าเลยที่กูได้พิจัดกันบาพิจัดเลยดีละตัวเองมาเลยมีดมีกูมาลองมาเลยเชี่ยไหมเลยเชี่ยไหมเนาะสรุปมิงเลดี้ลูกอัดตาการชิ้นนี้ตาพี่เลยสรุปเอร่ากูจะมาโรอยากจ้าเลดี้อ่ะบ่เนาะจะมาโรกับเป๊ปุ๊บพี่เลยนับรวมมาคลีดี้กูจะโรเอเพอโออาราสักขันจีเช่าเนาะสรุปคลีดี้กูจะโรแบบเดียวท่าเดเลยสูงเนาะพยาธิเขยยอัลลูโรเนี่ยเอ็งีมาเลยมีว่าสกากูน่าท้าวจ้าโรน่าท้าวเขาบีเนาะสรุปถ้าตาไม่คลีดีเนี่ยเนี่ยมีบางสกาโก้น้ำมันเท่าโซลูชันเนาะอันนี้เองค่ะตายาได้เองลงว่าไม่พิจารณาตายาได้มีดาวสูงเลยไม่พิจารณาสรุปจะมาเราเองมาทั้งเชนได้ทั้งวินเชนได้เว็บปะเนาะสรุปคุยเองอาร์คาจะบ้านเนี่ยจุดเลยโซลูชันเนาะโฮเทลเนี่ยจุดเลยเนาะสรุปโฮเทลมาดังมากกว่าเปลี่ยนตัวเราไม่โซลูชันมาเปล่าเลยจะมาเราขนาดเปลี่ยนตัวแบบอุ้มเลยสรุปคาร์คาโฮเทลเย่โตเต่ามาอัดท่าได้เลยสรุปอันนั้นก็แบบเลยกูยังลงชมเยอะด้วยจีบเอาไปเนาะสรุปกูเรียกการีโรจิบูจามาเนาะสรุปจะมาเลยกูเรียกมาโรจิจานี่เก็บบูเร่สรุปกูเรียกเรียกทำไมวันนี้มามีบารีเนี่ยเนาะสรุปทำไมสาปีเนี่ยขาดไรมาปัจจัยอะไรเอ้กูเรียกการจีบบูเร่มาละปัจจัยอะไรฮะปัจจัยอะไรทำไมสาปีเนี่ยขาดมาเลยสรุปมีบารีปัจจัยอะไรขาดเรียกสรุปฉันมองก็สมิดาเลยคำสมิดาเลยลูกจ้าสรุปเจ้าจะน่าไปเลยไม่เงี้ยเสียสายไปเลยที่สุดจะมาเลยประตูก็เปิดเลยมีบ้างก็เปิดสรุปอะไรก็จะมาเราดีดราม่าเรื่องมาเป็นผมเนาะตัวเปลี่ยนมาเลยอะไรได้เ
နောက်ပြတ်မှအပြင်ထွက်တော့မယ်ဆိုရှင်တော့အဖေရဲ့အမေရဲ့တာသမီးဘေးကိုသွားမယ်ပြောထားတယ်နောက်ပြတ်မှပြန်လာတဲ့အခါမှာလည်းအင်ကိုနော်ကောင်းကောင်းမွန်မွန်ပြန်ရောက်ပါပြီဆိုပြတ်မှနော်မိဘတွေကိုပြန်နှုတ်ဆက်ရဆိုတော့အဲ့တလူတို့ကနာခံလို့ရှိတယ်ကိုရီးယားရဲ့အဲတို့ရဲ့အဲမိသားစုတွေမှာအဲ့တော့အကြောင်းမလို့ကိုရီးယားနိုင်ငံမှာခရစ်ယာန်သာသနာကိုအချိန်တူအတော်တွင်မှာတနိုင်ငံလုံးပြန်နှံ့ဗြဟ္မကဘာမှာအကြီးမားဆုံးအသင်းတော်တွေတည်ထောင်နိုင်တာကတို့ရဲ့နာခံတဲ့စိတ်ကြောင့်ဖြစ်တယ်ဆိုတော့အသင်းတော်တွေမှာလည်းတို့တင်းအောင်စရာရှိတယ်ဆိုတော့အဲ့ဒီတင်းအောင်စရာတွေကိုဘယ်လိုကြည့်လေးစားတယ်ဆိုလို့ရှိရင်ကိုရီးယားလိုမျိုးတွေကဆိုတော့ဖခင်เจ้าနေမှာတင်းဟောပါလေစီနီယာပါစတာတွေအတွက်အင်တာတောင်မှအများနဲ့မတုံးအောင်နော်တီးတန့်သူတယောက်ကျဆိုတီးနှက်အင်တာလုပ်ပြီအလောက်ကြည့်သူတို့ကလေးစားတာဖြစ်တယ်ဆိုတော့တော့ပရမအဲ့ဒီစီနီယာပါစတာရဲ့နော်လမ်းညွှန်ပို့အောင်ပါပဲနော်ကျွန်မတို့ပါလေလက်ထောက်တင်းအုပ်စရာတွေတော့ပရမလူငယ်တင်းအုပ်စရာတွေတော့ပရမကောင်းဆောင်တွေကသူ့ရဲ့လက်အောက်မှာသူ့ရဲ့လမ်းညွှန်ဖို့ကိုလာနာခံဘရမအလုံးလိုရတယ်ဆိုတော့အဲ့ဒါကြောင့်မလို့တို့အသိတော်တွေကတကယ်တမ်းကျတော့အဲ့လောက်တိုးတက်တာကအောင်စက်ပေါ့ကောင်းပေါ့နော်တစ်ဖက်မှာဖျားသိခင်ကောင်းကြီးဖြစ်တယ်တစ်ဖက်မှာလူကြီးကလည်းတို့ရဲ့တာဝန်ကိုကျေပျော်စွာတို့ကလုပ်တယ်ဆိုတော့အဲ့ဒါကြောင့်ဒီနေ့ခရစ်မတ်မှာကျွန်မပါလက်ဆောင်ပေးခြင်းတည်းဆိုချင်တော့ကျွန်မအများစီစားပေါ့နော်ခရစ်တော်ကိုဒီလောကမှာကြွလာလာကျွန်တော်ကျေးဇူးတင်တယ်ဆိုလို့ရှိရင်တော့နော်မာရိရဲ့နာခံတက်တဲ့အသက်တာလေးကိုကျွန်တော်တို့စဉ်းစားဗြဟ္မအိမ်မှာပေါ့နော်ကျွန်တော်တို့တားဆအိမ်မှာပဲအစပြုရမှာဖြစ်တယ်ဒီနာခံခြင်းဆိုတာနော်ဆိုတော့ကျွန်တော်တို့တစ်ခါတစ်ခါအဝေးကြီးကိုစဉ်းစားတက်တယ်မဟုတ်ဘူးကိုယ်အိမ်ကနေပဲကျွန်တော်တို့ကအစပြုတယ်နော်ဗြဟ္မကလေးတွေဒီမှာအများကြီးရှိတယ်နော်ဆိုတော့ကလေးတွေတည်းအများကြီးရှိတယ်အဲ့ဒါကြောင့်ဒီကလေးတွေငယ်တွေနဲ့မိဘစကားကိုနားထောင်တယ်လေမယားကြတဲ့မှာလည်းတယောက်နဲ့တယောက်စကားကိုနားထောင်တယ်ဆိုချင်တော့ကျမလုံးထမှုပါကျမတို့အင်္ဂါနဲ့စပြီးမှအဲ့ဒီကားလဲပေါ့နော်တဖြည်းဖြည်းပေါ့နော်ပြန့်နှံ့သွားမှာဖြစ်တယ်မကတော့မြို့သားတော့ဆုံးသွားတာပေါ့နော်ထောက်ဆက်ခွန်မှာသူကဆုံးခဲ့တာဖြစ်တယ်ဆိုတော့သူရဲ့မိသားစုအသက်တာကိုကျမကြည့်တဲ့ခါမှာလဲအကြီးသင်္ကန်းစာရတယ်ဆိုတော့ကျမမြို့သားကသူ့ရဲ့မိခင်ကိုလဲဘလောက်ထိလေးစားတယ်သူတို့မိသားစုမောင်မတွေအကုန်လုံးသူတို့ခုနှစ်ယောက်ရှိတယ်ဆိုတော့အမေနဲ့လေအမေနဲ့ဖုန်းပြောလို့ရှိရင်ကျမနားထောင်ခါမှာတကယ်ကိုတော့တမီးကြီးစားစကားပြောတာလည်းကြည့်တယ်အဲ့လောက်ကြည့်ကိုသွားချုံမိန်တာသူ့အမေနဲ့စကားပြောတဲ့ခါမှာဆိုတော့ကျမနဲ့နားပေါ်မှာသူကမောင်းဘရမတော်တဲ့ခါမှာသူကဖုန်းလာတယ်ကြည့်လိုက်တယ်တခြားဖုန်းဆိုတော့မကင်သူ့အမေဖုန်းဆိုလို့ရှိရင်တော့ချက်ချင်းကင်တယ်ကင်ဘရမကပြောကလေးအမေအနူဒါကမောင်းနေတယ်အရာကြောင့်ကာယဖို့စီတည်တဲ့နေရာရှာပြီးတော့အမေကိုပြန်ဖုန်းပြန်ဆက်ပါမယ်တဲ့အမေကပြောတာဆိုတော့ကျွန်မကတော့ပြောမှာဟုတ်စားပါတော့ကျွန်မအိမ်ရောက်လို့ရှင်ပြန်ဆက်မယ်လေရတယ်လေ तू အဲ့လိုမဟုတ်ဘူးအဲ့ဒါနဲ့ तू ကာရက်မဲ့နေရာကိုရှာတယ်ရှာပြီးတော့ချက်ချင်းပဲသူ့မယ်ကိုဖုန်းပြန်ဆက်ဆိုတော့သူ့အမေကလည်းဒီကရန်ကြောင့်တာမန်မျိုးသူမျိုးမဟုတ်ဘူးနော်ကေကိုတက်ကြွတဲ့မျိုးသမီးဖြစ်တဲ့အသက်80နဲ့3နှစ်မှတော့ဆုံးသွားတယ်မကြသေးဘူးပေါ့နော်ကျွန်မမိသားအိမ်ဆုံးလာဒါပေမဲ့သူ့ရဲ့သားသမီးကြီးကသူတည်တဲ့အထိသူကဘယင်မအကဲတော့သူ့ကိုဘယင်မနေရမှာသူ့ထားတယ်ဆိုတော့တကယ်တမ်းကျတော့ဝင်ဝင်မရှိဘူးသူကဖေပဲလုံးလုံးခဲ့တာသူကတစ်ခါမှဝင်ဝင်မရှိဘူးဒါပေမဲ့သူ့ရဲ့သားသမီးကြီးကအဲ့ဒီနေရမှာပဲသူတည်တဲ့အထိသူထားခဲ့ထားတာဆိုတော့သူအိမ်မနေနဲ့နော်ဒီ new ကျွန်မဗမာပြည်မှာနေတဲ့သူ့သားသမီးဒီမိဒီမြစ်ဒီနောက်ပြီးတဲ့ခါကျဟိုးနိုင်ငံခြားမှာကနေဒါတို့အမေရိကတို့မှာနေတဲ့သားသမီးဒီကိုတောင်မှအဝေးကနဲ့လှမ်းပြောလို့ရှင်တော့သူ့စကားကိုဘူးမှမလို့ဆိုတော့သူ့သားသမီးဒီကအဲ့ဒီနေရာကိုပေါ့နော်သူကပေးတာဆိုတော့အဲ့ဒါကြောင့်ကျွန်မတစ်ခါကျုံတန်းကျုံတန်းကြီးဟာကိုပြောပြတယ်ပေါ့နော်ဆိုတော့သူလေဝမ်းမြဝမ်းသားနဲ့ပဲတော့ဆုံးပါတော့သူတက်83နှစ်မှာဆုံးသွားတာဖြစ်တယ်ဆိုတော့အဲ့ဒါလေးကိုဆရာမပြောစေချင်လို့ပါမအကြောင်းကျွန်တော်တို့မှာမိဘတွေရှိသေးတယ်အမေအဖေရှိသေးလို့ဆိုရှင်တော့သူတို့ဝင်ဝင်ရှိတော့တာဖြစ်ကောင်းဖြစ်နေတယ်ဒါမဲ့သူတို့ရဲ့နေရာမှာလူမှန်နေရာမှာပေါ့နော်သေတဲ့အထိပေါ့နော်ထားခွင့်ရပဲအဲ့ဒါလေးကိုပြောချင်ပါတယ်လို့ရောက်စုတိုင်းကိုဖျားဆင်ကောင်းကြည့်ပေးပါစေအာမင်